ဇာပိုင်ပြည်ကောက်ပွဲအတွက်အခက်အခဲတချို့ရှိပေမဲ့အောင်မြင်ဖို့ပြည်ဝယုံကြည်ထားတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကပြောပါတယ်။အာဏာရဒီချုပ်ပါတီကဇာပိုင်ပြည်ကောက်ပွဲပြုလုပ်မဲ့လက်လက်မဲဆန္ဒနဲ့73နေရာလုံးမှာဝင်ရောက်ရှင်ပြိုင်တာပါ။တိုင်းရင်းသားဒေသတွေမှာလူမျိုးစွဲစိတ်ပြင်းထန်တာနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့ရဲ့လွှမ်းမိုးမှုရှိတာကြောင့်ဒီချုပ်အနေနဲ့အနိုင်ရဖို့အခက်အခဲရှိတယ်လို့ဒေါက်တာမျိုးညွန့်ကပြောပါတယ်။ဒီမဲဆန္ဒနဲ့73နယ်လုံးမှာကျွန်တော်အောင်မြင်မှုအလားအလာကြီးအပြည့်အဝရှိတယ်လို့ကျွန်တော်ယုံကြည်ပါတယ်เนาะအခက်အခဲရှိတာတစ်ပိုင်းအောင်မြင်နိုင်မှုအလားအလာရှိတာတစ်ပိုင်းမှာအနေဆုံးအားဖြင့်တော့ကျွန်တော်တို့ပြီးခဲ့တဲ့2015ရွေးကောက်ပွဲလို့ကျွန်တော်တို့ဒီအောင်မြင်မှုစံချိန်ကိုမှီလိမ့်မယ်လို့အနေဆုံးအားဖြင့်တော့မျှော်လင့်ပါတယ်เนาะဖြစ်နိုင်ရင်တော့ကျွန်တော်တို့73နယ်လုံးမှာအောင်နိုင်မှုအလားအလာကြီးလည်းရှိတယ်လို့ကျွန်တော်တို့တွက်ဆထားပါတယ်အဲ့တော့ကျွန်တော်တို့ဒီအလားအလာတွေဘာရှိသလဲဆိုတာကြတော့ကျွန်တော်တို့ဓာတ်ရီကတော့တစ်ခုချင်းအခုလိုအချိန်မှာထုတ်ပေါ်ပြောဖို့မသင့်နေပါဘူးကျွန်တော်တို့မှာဖြစ်နိုင်ကြီးကိုယ့်ရဲ့ပြိုင်ပွဲရဲ့အခြေအနေမဲဆန္ဒရှင်ပြည်သူများရဲ့တုံ့ပြန်မှုဓာတ်ရီအားလုံးကိုတွက်ချက်ပြီးတော့မှကျွန်တော်ဆုံးဖြတ်ထားတာပဲဖြစ်ပါတယ်ဇာပိုင်ရွေးကောက်ပွဲအပေါ်ပြည်သူတွေရဲ့စိတ်ဝင်စားမှုကအထွေထွေရွေးကောက်ပွဲလောက်မများပေမဲ့2019ဇာပိုင်ရွေးကောက်ပွဲထပ်တော်ပိုတယ်လို့လည်းဒေါက်တာမျိုးညွန့်ကပြောပါတယ်လက်ရှိမှာဇာပိုင်ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မဲ့ပါတီတွေနဲ့ကိုယ်စားလှယ်လောင်းတွေကမဲဆွယ်စည်းရုံးနာတွေကိုပြုလုပ်နေပြီးနိုဝင်ဘာ1ရက်နေ့ည12နာရီအထိသာမဲဆွယ်ဖို့ပြည်အောင်ရွေးကောက်ပွဲကော်မရှင်ကကြေညာထားပါတယ်ရှင်။